ကျွန်တော်ဟာကျင့်စဉ်ကိုတော့လူပြောသူပြောနဲ့မယုံကြည်တတ်ပါဘူး။လက်တွေ့လှုပ်ကြည့်လို့အောင်မြင်မှသာလက်ခံလို့ရှိပါတယ်။ဒီကျင့်စဉ်လေးကိုလည်းငငယ်ချင်းကိုစောထုံးကနေတစဉ်အမတ်မထင်ရရှိခဲ့ပြီးအပေါင်းအသင်းများနဲ့လက်တွေ့ပွားများအားထုတ်တဲ့အခါမှာလူတိုင်းထူးခြားမှုတွေကိုရရှိခဲ့တာကိုကိုယ်တိုင်တွေ့ကြုံခဲ့ရပါတယ်။ဒါကြောင့်တစဉ်မျှဝေတင်ဆက်ခြင်းဖြစ်ပါတယ်။ကျင့်စဉ်ကတော့ဒီလိုဖြစ်ပါတယ်။အဓိဋ္ဌာန်ရက်ကတော့တလကို6ရက်ကျင့်ရပါတယ်။ပိုပြီးလှုပ်ဆောင်နိုင်မယ်ဆိုရင်တော့စိုးပွားရမရှိပါဘူး။ပထမဦးဆုံးမိမိရဲ့နေအိမ်ဖျားဆောင်ရှိမှ၅ပါးသီလခံယူစောင့်တည်ပါ၅ပါးသီလခံယူမစောင့်တည်ခင်မှာဖျောင်းနိုင်ကိုးတိုင်ကိုတန်လင်ပန်းထဲမှာရေခံပြီးထွန်းရပါမယ်ထွန်းတဲ့အခါမှာဖျောင်းနိုင်ကိုးတိုင်ကိုအဝိုင်းဖြစ်စေတန်လျက်ဖြစ်စေကြိုက်တယ်လို့ထွန်းကြီးနိုင်ပါတယ်ပြီးရင်အမွေးတိုင်ကိုးတိုင်ကတ်လူပူဇော်ပါဘုရားအမှုကြီးတဲ့ပြည့်စည်ကားဗုဒ္ဓနဲ့ရဟန္တာအပေါင်းကိုတောက်တော်ရေကတ်ပါ၎င်းကိစ္စဝဝပြီးဆုံးပြီးဆိုရင်ကြိုင်နေတတ်တဲ့ပတ်စံငွေစက်ကူတရွက်အဲ့ဒီငွေစက်ကူဟာ50ဒံရဲ့အထက်ဖြစ်ရပါမယ်မိမိနှစ်သက်ရငွေစက်ကူကိုအရှိမချထားပြီး၅ပါးသီလခံယူစောက်တည်ပါသီလခံယူစောက်တည်ပြီးပြီးဆိုရင်မိမိချထားတဲ့ငွေစက်ကူကိုညာဘက်လက်ရဲ့လက်မနဲ့လက်ညိုနဲ့ဖိကင်ပြီးဘယ်ဘက်လက်ရဲ့လက်မနဲ့လက်ညိုကိုဖိပုတ်ပြီးဒီအိမ်နဲ့နမိတ်အတွင်းမှာရှိတဲ့မကောင်းတဲ့ဘေးဥပါများကင်းဝေးပါစေအတားအဆီးအပိတ်အဆို့အခက်အခဲများကင်းဝေးပါစေလို့၃ခါဆိုပြီး၃ခါပို့ဆွဲပါတပံငွေစက်ကူကိုဘယ်လက်နဲ့ကင်ပြီးညာဘက်လက်နဲ့ပုတ်ဆွဲပြီးဤအိမ်ကြီးဟာနယ်နမိတ်အတွင်းသို့ကောင်းသောနမိတ်များကောင်းသောလက်လာပများဝင်လာမစဲတပွဲပွဲနဲ့ရောက်ပါစေ။နတ်လူတတ္တဝါတွေလည်းကျမ်းမှချမ်းသာပါစေလို့သုံးခါရွတ်ဆိုပြီးသုံးခါပုတ်ဆွဲပါ။ပြီးရင်ပတ်စံငွေစက်ကူကိုစီမီပူဇော်တဲ့အရှိမချထားပါ။လေတိုက်ရင်ပါမသွားအောင်တခုခုနဲ့ဖိထားပါ။ပြီးရင်ပတ်စံငွေစက်ကူကိုကြည့်ပြီးဂုံတော်ကိုပါအစအဆုံးကိုခေါက်ရွတ်ပါ။ရွတ်တဲ့အခါမှာသောဘဂဝါ ETP အရဟံကနေဘဂဝါအထိရုပ်ဖို့ဖြစ်ပါတယ်။ဂုံတော်ရုပ်ပြီးပြီဆိုရင်တန်မုတ်ဒီဂါထာကိုကိုးခေါက်ရုပ်ပါ။နတ်လူတတ္တဝအားလုံးကိုအမြတမ်းပေးဝေပါ။အားလုံးပုပ်ပကိစ္စပြီးဆုံးသွားပြီဆိုရင်အဲ့ဒီပတ်စံငွေစက်ကူကိုယူပြီးလမ်းလေးကနေရာကိုရှာပြီးငွေစက်ကူကိုနောက်ပြန်ပန်းတကူပြစ်ခဲ့ပါ။လက်မကြည့်ပါနဲ့။မိမိရဲ့နေအိမ်ကိုတန်းပြန်လာခဲ့ပါ။ဒီအစီအစဉ်ဟာပထမဦးဆုံးနေ့ရက်မှာပြုလုပ်ရမယ့်အစီအစဉ်ဖြစ်ပါတယ်။ဒုတိယနေ့ရရောက်ရင်တော့ဖျောင်းတိုင်တတိုင်နဲ့အမွေးတိုင်၃တိုင်လောက်ထွန်းရင်ပဲလုံလောက်ပါတယ်ဒုတိယနေ့အတိုင်းနဝမနေ့အထိလှုပ်ဆောင်မှုဖြစ်ပါတယ်ငွေကြေးတက်နိုင်တော့ပန်းတကူကို6ရက်စွန့်ပြေးရပါမယ်မတက်နိုင်ရင်ပထမနေ့တစ်နေ့ကိုပဲစွန့်ပြေးရပါမယ်ပထမနေ့ပြီးတဲ့နောက်တစ်နေ့ဖြစ်တဲ့ဒုတိယနေ့မှာမနက်စောစောအဲ့ရကထပြီးထထချင်းရေကို၃ခါတောက်ပါရေတောက်ပုံကတော့နံပါတ်၁ပထမအခါမတောက်ခင်မှာဘုဒ္ဓောမိတရဏအဉ္ဉာဏတ္တိဆိုပြီးတစ်ခါတောက်ပါနံပါတ်၂ဒုတိယအခါမတောက်ခင်မှာဓမ္မောမိတရဏအဉ္ဉာဏတ္တိဆိုပြီးတစ်ခါတောက်ပါနံပါတ်၃တတိယအခါမတောက်ခင်မှာတန်ဃောမိတရဏအဉ္ဉာဏတ္တိလို့ဆိုပြီးတစ်ခါတောက်ပါပြီးမှမျက်နှာသိပါမျက်နှာမသိခင်ရေကိုဂုံတော်၉ပါးနဲ့၉ခေါက်ယူပါတန်မုတ်ဒီ၉ခေါက်ယူပါဒီလိုယူပြီးမှမျက်နှာသိပါအထူးသဖြင့်အဋိဌံရက်အတွင်းမှာမေထုံမီဝဲမှုမပြုလုပ်ရပါဘူးစန့်ကျင်ဘက်လိန်တွေကိုရှောင်ကျင်ရပါမယ်ဒီအဋိဋ္ဌံဟာရက်တူတူနဲ့ထိရောက်ပါတယ်ဒါပေမဲ့လူတဦးနဲ့တဦးထူးခြားအောင်မြင်မှုတွေကတော့တူညီခြင်းမှတူညီပါလိမ့်မယ်အနည်းငယ်မတူတာတွေလည်းကြုံတွေ့ရတတ်ပါတယ်ဘုရားဟောကြားတဲ့တရားတော်နဲ့အညီလူပုဂ္ဂိုလ်လိုက်ကုသိုလ်ကံအကျိုးပေးမှုကိုတော့ခံကြရတာတော့ဖြစ်မှာပါပဲမယုံဘူးဆိုရင်ကြုံဘူးသွားအောင်ကိုယ့်ရဲ့အဋိဋ္ဌံကိုအိမ်မကွာကျမ်းမကွာလှုပ်ဆောင်ကြည့်ပါလို့တိုက်တွန်းရင်းနဲ့မျှဝေတင်ဆက်ပေးလိုက်ပါနောက်ဒိဋ္ဌံတစ်ခုကတော့ကံထူးကြအောင်ရွှေငွေစုဘူးဆောင်တဲ့ဒိဋ္ဌံလေးပဲဖြစ်ပါတယ်။ချွေတာစုဆောင်တတိလောင်းဆိုတဲ့သကပုံနဲ့အညီငွေစုဆောင်ခြင်းနဲ့တတိလောင်းဖြစ်နိုင်တဲ့ကံမြတ်နီးလေးတစ်ခုကိုမျှဝေတင်ဆက်ပေးလိုပါတယ်။စုဘူးထားပြီးငွေစုပုံကတော့မိမိရဲ့အိမ်မှာရှိတဲ့ဘုရားကျောင်းဆောင်ကဘုရားရဲ့ရှိမှာလက်ရဘက်မှာငွေရောင်တုပ်ထားတဲ့ငွေစုဘူးနဲ့လက်ဝဲဘက်မှာရွှေဝါရောင်တုပ်ထားတဲ့ရွှေစုဘူးတို့ကိုအရွယ်တူရှင်ပြီးထားရပါမယ်။ငွေစုဘူးရွှေစုဘူးတဲ့ကိုစုငွေနေစဉ်မိမိတတ်နိုင်တဲ့၍စုနိုင်တဲ့၍ညီတူညီမျှထည့်ပြီးစုရပါမယ်။ဥပမာအားဖြင့်30ချက်ကိုတစ်နေ့စုတဲ့သူဟာ5ချက်စီခွဲပြီးစုဘူးတဲ့ကိုထည့်ဖို့ဖြစ်ပါတယ်။စုငွေထည့်စဉ်မှာဆောင်ရွက်ရပုံတွေလည်းရှိပါတယ်။အဲ့ဒါကတော့နံပါတ်၁မိမိအိမ်မှာရှိတဲ့ဘုရားအားရှေခိုးဦးချခြင်း။နံပါတ်၂၅ပါးသီလခံယူခြင်း။နံပါတ်၃စုငွေအားလုံးဟာဘုရားကိုနဝကမ္မငွေအဖြစ်ငွေစုဘူးမှာစုငွေထည့်လူတန်းခြင်းနဲ့ရွှေဘူးအဖြစ်ရွှေစုဘူးမှာစုငွေထဲလူဒန်းချင်းဖြစ်တယ်လို့စိတ်ပိုင်းဖြတ်ရည်စူးလူဒန်းချင်းတို့ကိုပြုလုပ်ရပါမယ်။ဘုရားစွန်းတော်ကတ်နီပုံစံမျိုးပဲဖြစ်ပါတယ်။ယတ္တမစုခြင်းနဲ့အဋိဌံပြုခြင်း
ရက်ကိုမိမိနှစ်သက်သလိုသတ်မှတ်ပြီးစုနိုင်ပါတယ်။ရက်ကျော်ရက်လွန်စုလည်းဖြစ်ပါတယ်။သတ်မှတ်ထားတဲ့ရက်အထိရောက်အောင်မှန်ကန်စွာစုကြရပါမယ်။အဋိဋ္ဌံပြုပြီးစုတဲ့သူတွေဟာသက်စိတ်အဋိဋ္ဌံရက်ကိုသတ်မှတ်ပြီးစုရပါမယ်။မိမိရဲ့မွေးနေ့ကနေစတင်ပြီးအသက်စိတ်အောင်ရက်စဉ်စုရပါမယ်။ရက်ကျော်ရက်လွန်လစ်လပ်ရက်ဖြစ်ပြီးတော့မစုမိတဲ့ရက်မရှိရပါဘူး။မိမိရဲ့သက်စိရက်အထိတိုင်အောင်မိမိစုနိုင်တဲ့ငွေအားကိုတွက်ချင်းပြီးနေ့စဉ်စုရမှာဖြစ်တယ်ဆိုတာကိုတော့အလေးကယူပြုရပါမယ်။အထက်ပါအတိုင်းဘုရားရှိခိုး၅ပါးသီလခံယူဘုရားကိုနဝကံမငွေရွှေဘိုးငွေတွေကတ်လူပြီးရင်စုငွေအညီများစီအတိုင်းဥစွာငွေစုဘူးဒုတိယရွှေစုဘူးအတီးတီးကိုထည့်တဲ့နေရာမှာစုဘူးအပေါဝထဲကိုစုငွေသွင်းထားလျက်နဲ့ငွေတန်ဖိုးအလိုက်သံမုတ်ဒီဘုရားရှိခိုးကာထာကိုရွတ်ဆိုပြီးမှအတီးတီးစုငွေကိုစုဘူးအတွင်းကိုရောက်အောင်ထဲလူလိုက်ရပါမယ်။ဥမာအဖြစ်ငွေတန်ဖိုးတစ်ချက်ကိုသံမုတ်ဒီကာထာတစ်ကြိမ်ရွတ်ဆိုမယ်လို့ရည်ရွယ်ထားတဲ့ဆိုရင်၅ချက်စီစုတဲ့သူဟာ၅ကြိမ်ရွတ်ဆိုပြီးတိုင်းမှာငွေစုဘူး၊ဆွေစုဘူးတဲမှာထဲလိုက်ဖို့ဖြစ်ပါတယ်။စုဘူးနှလုံးဆိုရင်တော့စုစုပေါင်း၁၀ကြိမ်ဖြစ်ပါတယ်။ရက်သတ်မှတ်ပြီးစုတဲ့သူဖြစ်စေ၊အဋိဋ္ဌံပြုပြီးစုတဲ့သူဖြစ်စေတစ်ချက်စီစုရင်နေ့စဉ်၂ချက်၅ချက်စီစုရင်နေ့စဉ်၁၀ချက်ကိုစုဘူးနှစ်ဘူးတည်းကိုခွဲပြီးသံမုတ်တိကာထာကိုရွတ်ဆိုပြီးထဲနေရမှာဖြစ်ပါတယ်။ငွေကြေးတက်နိုင်တဲ့သူတွေလည်းအထပ်ပါအတိုင်းစုငွေတိုးမြင့်ပြီးစုနိုင်ပါတယ်။စုငွေကိုဘုရားကိုလူဒန်းပြီးပြီးဖြစ်တဲ့အတွက်ကြောင့်မိမိရဲ့အိမ်ဘုရားကိုပြုပြင်ခြင်း၊ရွှေချခြင်း၊အနေကစားတင်ခြင်းတွေမှာပဲသုံးစွဲရပါမယ်။တခြားအကျိုးကိစ္စတွေအတွက်ထုတ်ယူသုံးစွဲခြင်းလုံးဝမပြုလို့ရပါဘူး။မောင်နှုရဒါကအိမ်တွင်းသာသနာပြုနီးမှုမိမိကိုယ်ကိုသာသနာပြုပုဂ္ဂိုလ်ဖြစ်ခံယူလိုက်တာပဲဒီလိုငွေစုဘူးရွှေစုဘူးလေးတွေနဲ့ငွေစုလာတာတမန်ရက်မရောက်မီမှာဒီတွေထူးထူးခြားခြားပေါက်လေးရှိတယ်ဒါအကိုကြီးထွန်ရရှိနေတဲ့အကျိုးကျေးဇူးပဲဒီပေါက်တဲ့ငွေကကိုယ်ပိုင်ငွေဖြစ်တော့သုံးချင်တယ်လို့သုံးစွဲခွင့်ရတာပေါ့ကိုယ်သဘောပဲဒါပေမဲ့ပေါက်တဲ့အခါတိုင်းမှာတော့စုဘူးတွေထဲကငွေတွေထုတ်ပြီးအိမ်ဖျားကိုပြုပြင်ရတယ်မွမ်းမံရတယ်ရွှေချရတယ်ပြီးတော့အစင်မပြတ်ဆက်စုနေတာပဲဒီလိုမိမိရဲ့ချွေးနှဲစာစုငွေနဲ့အိမ်တွင်းသာသနာပြုခြင်းအကျိုးကြောင့်ငွေကြေးအကူအညီပေးတဲ့သူတွေထောက်ပံ့တဲ့သူတွေလည်းမကြာခဏပေါ်လာတယ်။နောက်ဆုံးကွာစုံပြီးမရနိုင်လောက်တော့ဘူးလို့ယူဆထားတဲ့ငွေကြေးတော့မမျော်လင့်ပဲလာပေးကြတဲ့အထိကြုံရတယ်။ဒါကူကြီးထွန်းလက်တွေ့ပဲ။ကဲမောင်နှုအကူကြီးထွန်းကန်ထူးတာမင်းသိထားတာတွေကိုပြောပြပါအောင်လို့အကူကြီးထွန်းကကျွန်ုပ်ကိုပြောလိုက်ပါတယ်။အဲ့ဒီခါမှာကျွန်ုပ်ကရက်ွက်ဓမ္မစကြာဓမ္မယုံစောက်လို့ရေးရံပုံငွေထီ9000စုရက်ွက်အယံမီတက်ရံပုံငွေထီ1000ခွဲစုယခု150တကြိမ်မြောက်အောင်ပါလေ25သိန်းစုတွေပေါက်တာပဲကျွန်တော်သိတာအဲ့ဒီခါမှာအကူကြီးထွန်းကအေးငါညီလဲအကူကြီးထွန်းလို့ကျွေတာစုဆောင်တထေးလောင်းဖြစ်စေခြင်းလို့ဒီငွေစုဘူးရွှေစုဘူးနီးကိုပြောပြတာပဲမင်းရေယုံကြည်ကြည်နဲ့သာလှုပ်လို့တိုက်တွန်းလိုက်ပါတယ်ဒီကျွေတာစုဆောင်တထေးလောင်းဖြစ်နေတဲ့သူဟာအကူကြီးထွန်းလို့ခေါ်တဲ့ကိုတင်ထွန်းစံတဆိုသူဖြစ်ပါတယ်သူဟာမုံရွာမြို့အောင်ချမ်းသာရက်တန်လန်းအရှိဘက်မှာနေထိုင်သူဖြစ်ပါတယ်။ယခင်ကလမ်းဘေးစံသားလုပ်ငန်းနဲ့အသက်မွေးခဲ့တဲ့အကိုကြီးထွန်းကကျွန်ုပ်ကိုပြောပြခဲ့တဲ့ဤဖြစ်ပါတယ်။အဲ့တွင်သာသနာပြုဤကိုပြုလုပ်ခဲ့တဲ့ငွေစုဘူး၊ရွှေစုဘူးနဲ့ငွေစုလူဒန်းခဲ့တဲ့အကျိုးကြောင့်အောင်ပါလီစုငွေ25သိန်းနဲ့ချမ်းသာခဲ့ကြောင်းကျွန်ုပ်ရဲ့ကိုယ်တွေ့သိရှိခဲ့ရပါတယ်။ယခုချိန်မှာတော့အကိုကြီးထွန်းဟာကိုယ့်ကြီးရက်ွက်ကိုပြောင်းရွှေ့ပြီးခန်းနာထဲဝါတဲ့ခင်မီလျက်စစ်စံသားလုပ်ငန်းကိုတိုက်ခန်းကြီးနဲ့လောက်ကင်ရက်ရှိနေပါတယ်။ဒါကြောင့်အကူကြီးထွန်းငွေစုခဲ့တဲ့ငွေစုဘူး၊ဆွေစုဘူး၊ဂံမြတ်နီလေးကိုမိတ်ဆွေများအားလုံးအတွက်ပြန်လည်များဝေပေးလိုက်ပါတယ်။အားလုံးသောမိတ်ဆွေများလည်းကံထူးရှင်များဖြစ်နိုင်ကြပါစေ။